အဓိကကမေတ္တာတွေတန်ရုံးသိနေဆိုတာတက်ကိုကိုဗိနာမှာမရှိသူရှိသူနေခဲ့တဲ့လူတယောက်ကိုဒီတိုင်းတာတခုမှာကျွန်တော်ဘလုံးမလက်တော့ဖြုတ်လို့လဲကျွန်တော်မရဘူးဘာလို့ကျွန်တော်ရဲ့ဥနောက်တွေအသိဉာဏ်တွေထဲမှာလဲအဲ့လောက်ကျွန်တော်မရွေးဆန်မှုဖြစ်မှာမဟုတ်ဘူးအဲ့ဒီအတွက်ကိုကျွန်တော်သူ့ကိုရွေးချယ်လိုက်တာရွေးချယ်လိုက်တဲ့အခါကျတော့မမရလေးမင်္ဂလာဆောင်ကဒီ12လပိုင်း23 24မှာမင်္ဂလာဆောင်ရမှာမင်္ဂလာမဆောင်ခင်လေးဒီကားလေးထွက်လာတယ်နောက်တကားကလည်း2လပိုင်းထဲမှာနောက်ချင်နောက်ရောက်ချင်းတကားလည်းထွက်လာမယ်ဆိုတော့မင်္ဂလာဆောင်တဲ့ကြားလေးပါပေါ့နော်ဘယ်လိုပဲဖြစ်ဝမ်းသာပါလေမင်္ဂလာဆောင်မဲ့အချိန်လေးမှာဟုတ်ကိုနှစ်ပေါ့ကိုနှစ်ကိုနှစ်တီတီကျွန်တော်တို့တရားတရားဟိုချစ်သူဖြစ်နေပြီကမှကျွန်တော်လက်တွဲကြတာဟုတ်အရင်တော့တနာလို့ပေါ့ကိုနှစ်ပြောပြတာအရင်တော့တနာလို့ဘာလို့ဆိုကျွန်တော်ဖြစ်ချင်တာတွေကိုပံ့ပိုးပေးမဲ့မင်္ဂလာမရှိဘူးလေကျွန်တော်အားကြောင့်မလို့ကော်မလေးတွေလည်းအများကြီးထားခဲ့တာသူကြတော့တန်ကြီးခံပြီးတော့သူကျွန်တော်ပံ့ပိုးပေးတယ်ဖြစ်လာတဲ့အချိန်မှကျတော့သူပို့ပြီးတော့ supporting ပေးရမယ်ဆိုတဲ့အသီးတစ်ခုကြောင့်တော့သူကသူတော်မှပဲလှရေးပါရေးသူဘာမှမတွေးတော့ပဲနဲ့ကျွန်တော်တော့ပဲသူအမြဲတမ်း supporting ပေးတယ်တခါတခါကျရင်ကျွန်တော်အပြင်မှာရိုက်ကွင်းတစ်ခုကိုကျွန်တော်တို့ရိုက်တဲ့ရိုက်ကွင်းတစ်ခုကိုလိုက်ကြည့်စေခြင်းနဲ့တနေ့လာရဲ့ setting နဲ့သူပဲတောက်တော့မရလဲသူပဲအစသာဘာဖြစ်လို့လဲဆိုတော့ကျွန်တော်အလုပ်လုပ်တဲ့အခါကျမနှောင်နှေးအောင်စိတ်မညစ်အောင်နောက်ကနေပံ့ပိုးပေးတယ်ဟုတ်မတည်တာပေါ့ဒီလေတည်တာတော့ကျွန်တော်ကလန်းအားနဲ့ကျွန်တော်ပေါင်ဖြစ်လာပါဟုတ်အမတ်တရားတွေအများကြီးပဲအဲ့မှာကျွန်တော်ပို့ပြီးအမတ်တရားဖြစ်တာတော့ဒီစကားဝိုက်တော့ကျွန်တော်စိတ်ထဲမှာဘယ်လိုပြောမလဲဒူးရတွေနဲ့ဟိုနောက်ကျောင်းမရှိနောက်ကျောင်းမအေးတာတွေအများကြီးကြုံတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ကော်မလေးကပထမဆုံးအချိန်သူဟာရုပ်ရှင်ရိုက်ကွင်းကိုလိုက်ကြည့်လို့ဆိုတော့ကျွန်တော်ပကံခေါ်ပါလေအဲ့တော့ပကံမှဒီကောင်ရိုက်တော့ခေါ်လက်ခေါ်ပါဟိုလက်ချက်လက်ချက်ရောရောက်ရောက်ချင်းကိုစောဥစောမိန်းမအလီတီတာတို့ဟိုဥကင်လိုက်မိန်းမအလီငယ်လေးတို့ကတော့နင်တို့ဘယ်တော့ယူကြမှာလဲဆိုတော့ကကျွန်တော်ဟိုနောက်နှစ်လောက်ကြာယူတော့မှာပေါ့ဆိုတော့အားနေပဲသူတို့ကဟဲ့မင်းတို့ကနေတည်တယ်နော်အိုက်ကောင်လေးတွေကနေသူတို့ကဆယ်လီတွေကစော်ကြည့်တယ်ဘလို့ချုပ်ရလားဘလို့ထိန်ရလားဆိုအဲ့လိုပြောလဲပြောကျွန်တော်ကော်မလေးအဲ့စကားလေးကိုသူကတာယာဟောလဲဟောကျွန်တော်နောက်လျှောက်မလိုက်မလိုက်ဘဲနဲ့ကျွန်တော်ရိုက်ကွင်းသွားနေပြီဆိုလဲသူကပျောက်သွားပြီဆိုဘယ်ရောက်လဲအဲ့မှာပဲတော့သွားပြီပညာလစ်လာတော့သွားပြီပညာလစ်လာလစ်လာလဲပြီးတော့ထူးခြားတာပြန်လစ်လာလဲလာဟောကျွန်တော်ကွန်းတနေ့သင်ရဖို့ပဲစားရတော့တယ်အများကြီးပါပဲအမတ်တရားတွေကတော့ဒီကားပြောတော့အများကြီးပါအများကြီးပဲအဓိကတော့အတကောင်းနေတက်လာတာပေါ့အဲ့ဒါလေးပါတဲ့ကျွန်တော်အဲ့ဒါကိုကျွန်တော်ကောင်းကောင်းသိလိုက်တယ်ဟိုတလောလေးကတော့ကျွန်တော်ပြောသေးတယ်အဲ့မှာကျွန်တော်တို့ဘယ်နဲ့ကျွန်တော်တပတ်ကြတယ်အဲ့ရိုက်လိုက်တာလေရိုက်တယ်အဲ့တပတ်တွင်မှာပြန်လာတဲ့အချိန်မှာကျွန်တော်ကော်မလီကတိတလာကိုပြောင်းလဲသွားလာအပြောအဆိုတွေကစပြီးတော့အရင်လိုကျွန်တော်လက်ပါချီပါလုံးစရာမလိုဘဲနဲ့စကားနဲ့တင်ကျွန်တော်နိုင်အောင်ဘလို့ပြောမယ်ဆိုတော့လေသင်လာတာဖြစ်ဖို့များတယ်တော်တော်ကြုံရချင်းချင်းကိုကျွန်တော်ထိန်းကွန်နိုင်သွားတယ်အဆက်တွေကကျွန်တော်နိုင်မှမနိုင်တာကြီးအချက်ပြေလျှောက်လျှောက်ပြောနေတယ်ဘယ်တော့မှလည်းမနိုင်ဘူးကျွန်တော်တော့လည်းနိုင်မှာမဟုတ်ဘူးကုသိုလ်ပိုးစိုးဝါလာပေါ့ပညာလေးဆုံးဆုံးဝါတဲ့ခါကျတော့ဘယ်လိုပြောမှမသိဘူးကျွန်တော်အဲ့လိုအားနွယ်တဲ့မိကလေးဆိုကျွန်တော်အကုန်လျှော်ပေးတာပဲအဲ့လိုလျှော်ပေးလို့လည်းကုပြဿနာလေးခဏခဏရှင်းရတာအဲ့လိုသူ့တင်မဟုတ်ပါဘူးကျန်တဲ့ကော်မလေးတွေလျှော်ပေးတယ်သူ့ကိုကျွန်တော်စိတ်ကောက်ပြီးပြန်ချရတဲ့ရလားမဟုတ်ဘူးသူ့ကိုကျွန်တော်ချစ်နေရတဲ့အရာလားကိုကြိုက်တယ်သူကျွန်တော်ကလည်းအနိုင်ကျင့်တဲ့အရာတော်ကိုလည်းကျွန်တော်ကြိုက်တယ်သူနဲ့ပတ်သက်ရင်ကျွန်တော်အရာလားလေးကိုကြိုက်တယ်ကျွန်တော်ကတော့အပွင့်လေးဆုံးပြောပြအဓိကကမေတ္တာလေးတန်ရုံးသိနေဆိုတာတဲ့ကိုကိုဗိနာမှာမရှိသူရှိသူနေခဲ့တဲ့လူတယောက်ကိုဒီတိုင်းတာတခုမှာကျွန်တော်ဘလုံးမလက်တော့ဖြုတ်လို့လဲကျွန်တော်မရဘူးဘာလို့ကျွန်တော်ရဲ့ဥနောက်တွေအသိဉာဏ်တွေထဲမှာလဲအဲ့လောက်ကျွန်တော်မရွေးဆန်မှုဖြစ်မှာမဟုတ်ဘူးအဲ့ဒီအတွက်ကိုကျွန်တော်သူ့ကိုရွေးချယ်လိုက်တာရွေးချယ်လိုက်တဲ့အခါကျတော့မမရလေးမင်္ဂလာဆောင်ကဒီ12လပိုင်း23 24မှာမင်္ဂလာဆောင်ရမှာမင်္ဂလာမဆောင်ခင်လေးဒီကားလေးထွက်လာတယ်နောက်တကားကလည်း2လပိုင်းထဲမှာနောက်ရောက်ချင်းတကားလည်းထွက်လာမယ်ဆိုတော့မင်္ဂလာဆောင်တဲ့ကြားလေးပါပေါ့နော်ဘယ်လိုပဲဖြစ်ဝမ်းသာပါလေမင်္ဂလာဆောင်မဲ့အချိန်လေးမှာဟုတ်တယ်ကျွန်တော်လက်မှတ်ပဲထိုးထားတာမင်္ဂလာဆောင်ကျွန်တော်12လပိုင်း23 24ကြာမှာဆောင်ကြမှာဟုတ်ကိုနှစ်ပေါ့ကိုနှစ်တီတီကျွန်တော်တို့တရားတရားဟိုချစ်သူဖြစ်နေပြီကမှကျွန်တော်လက်တွဲကြတာဟုတ်အရင်တော့တနာလို့ပေါ့ကိုနှစ်ပြောပြတာအရင်တော့တနာလို့ဘာလို့ဆိုကျွန်တော်ဖြစ်ချင်တာတွေကိုပံ့ပိုးပေးမဲ့မင်္ဂလာမရှိဘူးလေကျွန်တော်အားကြောင့်မလို့ကော်မလေးတွေလည်းအများကြီးထားခဲ့တာသူကြတော့တန်ကြီးခံပြီးတော့သူကျွန်တော်ပံ့ပိုးပေးတယ်ဖြစ်လာတဲ့အချိန်မှကျတော့သူပို့ပြီးတော့ supporting ပေးရမယ်ဆိုတဲ့အသီးတစ်ခုကြောင့်ဟိုသူ့ကိုသူတော်မှပဲလှရေးပါရေးသူဘာမှမတွေးတော့ပဲနဲ့ကျွန်တော်တော့ပဲသူအမြဲတမ်း supporting ပေးတယ်တခါတခါကျရင်ကျွန်တော်အပြင်မှာရိုက်ကွင်းတစ်ခုကိုကျွန်တော်တို့ရိုက်တဲ့ရိုက်ကွင်းတစ်ခုကိုလိုက်ကြည့်စေခြင်းနဲ့တနေ့လာရဲ့ setting နဲ့သူပဲတောက်တော့မရလဲသူပဲအစသာဘာဖြစ်လို့လဲဆိုတော့ကျွန်တော်အလုပ်လုပ်တဲ့အခါကျမနှောင်နှေးအောင်စိတ်မညစ်အောင်နောက်ကနေပံ့ပိုးပေးတယ်ဟုတ်နည်းနည်းလေးဟိုဟာပတ်သက်တဲ့ရှာလို့တာလွယ်နေတဲ့အချိန်မှကျွန်တော်တော့စားသားတွေနဲ့ကျွန်တော်အပြင်တွေသွားလာပြီးတော့ကျွန်တော်လုတ်ချင်တဲ့နေ့လုတ်ခဲ့တာတွေရှိတယ်အဲ့ဒါတွေကျွန်တော်ပြောင်းလဲသွားတယ်ပြောပြရင်တော့မကုန်ပါဘူးအဓိကတော့တော်တော်များများအတူကြောင့်ပြောင်းလဲသွားတာပါကျွန်တော်ကဟုတ်ကျွန်တော်ဟို2020ကနေပြီးတော့ဒီနေ့2024ဒီကျွန်တော်ဒီဇိုင်းမမအားပေးရတယ်ကျွန်တော်ကျေးဇူးရှင်ပြည်သက်တွေအားလုံးကျမချမ်းသာကြပါသည်နောက်နောက်လည်းပဲအားလုံးစိတ်မောပြအောင်ကျွန်တော်ဟာတာတွေအများကြီးစူးစမ်းနေဦးမှာပါလို့
ဒီကျွန်တော်တို့2 9 9ဆိုတော့ရုပ်ရှင်ကားလေးပါလဲပဲကျွန်တော်တရောင်းတနေရနေပြီးတော့ကျွန်တော်အပေါင်းဆုံးတော့ဖြစ်တယ်ရှာနေတော့လက်ကုန်ဒါတွေဖြစ်နေဒီ2 9 9ဆိုတဲ့ရုပ်ရှင်ကားကြီးမှာလည်းပဲကျွန်တော်တရောင်းတနေရနေပြီးတော့ကျွန်တော်စူးစမ်းပန်းစားနေကျွန်တော်တုတ်ဆောင်ထားပါတယ်ကျွန်တော်ကိုဖုန်းထဲကနေကြည်ကြည်ရအောင်နေမကပိတ်ကားထက်မှာကျွန်တော်ကိုကြည်ပြီးရည်ကျင်တယ်ဆိုတော့ကျွန်တော်ရဲ့အချစ်တော်တွေအားလုံးလာကြည့်ကြဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာ